မင်္ဂလာပါပေါ်မြတ်မာချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့မန်စီတီအသင်းအတွက်အပြန်အစားခြေစွမ်းနေပြသလို့နေခဲ့ပြီး2019တခုနှစ်အတွင်းမှာလူငယ်ကစားသမားတွေထဲမှာစွမ်းဆောင်ရေးအကောင်ဆုံးဖြစ်နေတဲ့ကစားသမားလေးဖိုရန်အကြောင်းအရာလေးတွေထဲမှာပရိသတ်တွေမတည်သေးဘူးလို့ယူဆရတဲ့အကြောင်းအရာရှိခုကိုဒီနေ့မှာဖော်ပြပေးသွားမှာဖြစ်ပါတယ်ဘာတွေဖြစ်မလဲဆိုတာကို
ကျွန်တော်တို့ရဲ့ကာတီးပြန်ပွဲဖြစ်တဲ့မန်ယူအသင်းရဲ့ပရိသတ်တွေပဲဖြစ်ပါတယ်။ ဖိုရန်အဖေဖြစ်သူနဲ့အကိုဖြစ်သူတို့ဟာမန်ယူအသင်းရဲ့အမှားကန်ပရိသတ်တွေဖြစ်ကြပြီးတော့အမေဖြစ်သူကတော့တားဖြစ်သူငယ်စဉ်ကလေးကကစားလာခဲ့တဲ့ဒီမန်စီးအသင်းကိုပဲအားပေးဖြစ်တယ်လို့သိရပါတယ်။နံပါတ်2ဖိုရန်ရဲ့အိုက်ဒီကစားသမားမန်စီးအသင်းရဲ့အောင်မြင်မှုအစနှစ်ရက်တည်းနဲ့ပတ်သက်ပြီးအမတ်တရတစ်ခုပြန်ပြောရမယ်ဆိုရင်တော့စပိန်ကွင်းလယ်ကစားသမားကြီးဒေးဗစ်ဆေးဗာကထိတ်
bari. Taisai swane be phone ne ide gaza thama ji ga le David Seba phit ni ge bari. Phone nga chuno ye ide gaza thama ji ga David Seba ba. Chuno ani ne tu ye gaza han tai no wa ji tu ang gaza ra myo ma shi be me. Anya su ko ro tu ye gaza han ga ni namuna gaza bu chu za le shi ye lo pyo ja ga da phit bari. Ide gaza thama ji David Seba lo be phone ne tiao Man City a tin twet blao taung swan saung nai ma le swa ko ro sau ji twa ya ma phit bari. Number 3 ငါဖန်ရအောင်ဝါသနာပါတဲ့ဖိုဒန်ဘောလုံးသမားတွေအနေနဲ့ဘောလုံးကစားနည်းပြီးတော့သူတို့စိတ်ဝင်စားတဲ့တခြားသောအကစားနည်းဒါမှမဟုတ်အပန်းဖြေရာဂေါ့စင်တစ်ခုခုတော့ရှိတတ်ကြပါတယ်။ဥမာဘောလုံးသမားကြီးစီယော်နယ်ရိုဆိုရင်တော့ဘောင်စင်ပွဲကိုအပန်းဖြေရာတစ်ခုဖြစ်သတ်မှတ်ကြည့်ရှုလို့ရှိပြီးတော့ကောက်ရက်ဘေးကတော့ဂေါ့ဖ်ကစားရတာကိုခုံမင်းလေးရှိရသူပါ။ ဖိုရန်အစိပန်းပြာဝါသနာတစ်ခုကတော့ငါးဖန်ချင်းဖြစ်နေခဲ့ပါတယ်။ဖိုရန်အနေနဲ့အသက်9နှစ်အရွယ်ကလေးကဖခင်ဖြစ်သူနဲ့အတူငါးဖန်လိုက်လိရှိခဲ့တာကလည်းအခုလိုမျိုးငါးဖန်ဝါသနာပါနေရခြင်းအကြောင်းတစ်ခုပဲဖြစ်ပါတယ်။ဖိုရန်တို့ဖန်လေးရှိတဲ့ငါးတွေကတော့ကက်ဖစ်လို့ခေါ်တဲ့ငါးခုအကြီးစားမျိုးတွေပဲဖြစ်ပါတယ်။နံပါတ်လေးအသက်ငယ်ဆုံးနဲ့ပရီးမီးယားလိဂ်ဖလားရယူနိုင်
ဒါဟာဖိုရန်ကိုအသက်ငယ်ဆုံးနဲ့ပရီးမီးယားလိဂ်ဖလားရယူနိုင်သူဖြစ်မှတ်တမ်းဝင်စေခဲ့ရလဲဖြစ်ပါတယ်။ထို့ကြောင့်ရောဖိုရန်အနေနဲ့ပရီးမီးယားလိဂ်ဖလားကိုရယူနိုင်ခဲ့တဲ့အဆိုပါနှစ်ထောင်ဆယ့်ခုနှစ်မှာအသင်းနဲ့အတူလုံလောက်တဲ့ပွဲစဉ်အရေအတွက်ကစားပေးခဲ့တဲ့အချိန်အသင်းနဲ့အတူအမွေးခန့်အစီအစဉ်တွေမှာတော့ပါဝင်ခဲ့ခြင်းမရှိပါဘူး။အကြောင်းရင်းကတော့ဖိုရန
ပွဲထွက်ခွင့်အတွက်အငါးထွက်ကစားခဲ့ခြင်းနဲ့ရှိခဲ့ကြပေမဲ့ဖိုရန်ကတော့မန်စီးတီးအသင်းမှာပဲပွဲထွက်ခွင့်အတွက်စိတ်ရှည်စွာနဲ့စောက်ဆိုင်နေခဲ့သူဖြစ်ပါတယ်ဖိုရန်ကိုအငါးခုပ်ခြင်းနဲ့အသင်းတွေကတော့တော့တင်ဟမ်မော့စ်ပါအေဗာတန်နဲ့ရိန်ဂျာအသင်းတို့ရှိခဲ့ပေမဲ့ဖိုရန်ကတော့အငါးထွက်ကစားဖို့ကိုညှင်းဆန်ခဲ့တာဖြစ်ပါတယ်အခုတော့ဖိုရန်ကမန်စီးတီးအသင်းအတွ
ဖိုရန်ကိုအသင်းဘက်ကကျောင်းနံပါတ်49ကိုသာဆက်လက်ရွေးချယ်ခဲ့တာပဲဖြစ်ပါတယ်။နံပါတ်9လက်ဖက်ကကျောင်းနံပါတ်49ကိုသာဆက်လက်ရွေးချယ်ခဲ့တာပဲဖြစ်ပါတယ်။နံပါတ်9လက်ဖက်ကကျောင်းနံပါတ်49ကိုသာဆက်လက်ရွေးချယ်ခဲ့တာပဲဖြစ်ပါတယ်။နံပါတ်9လက်ဖက်ကကျောင်းနံပါတ်49ကိုသာဆက်လက်ရွေးချယ်ခဲ့တာပဲဖြစ်ပါတယ်။နံပါတ်9လက်ဖက်ကကျောင်းနံပါတ်49ကိုသာဆက်လက်ရွေးချယ်ခဲ
Conley Foden. Foden in a Man City attended to Nelson Grega, Nisa Kedu Pippi, Nayasima Palun the Marine Edu, Quinego, Letterby Winayat, Kling and Lipi, Bowing Gabura Pippare, Daddy, Foden and in a Man City, Kedrima Bowing Kazan is a Malay, the sign at the Nidra, Pogot Lungali Pippa, Samuel Piggy the Apipare, Foden and in a Tasatoni AUT, Man City attended to Litting Seasonima, Pogot Pip, Simon is a Pickabare. Okay, well, I could just say big it out. Man City at the ma, Nia Tania Yayu Lana Mune at two, Chiswangoni, Piatani, Lunga Gazata Mali, Furay, Pretty Matishinadi, a Chow Yanigo, you take this a big it out to party.